ပထမဆုံးအနေနဲ့အာကျွန်တော်မနေ့ညကဗီဒီယိုမတင်ဆက်နိုင်ခဲ့ဘူးပေါ့နော်တကယ်တော့မနေ့ညက update news တွေအများကြီးတက်ပါတယ်ပထမဆုံးတစ်ပုတ်အနေနဲ့ကတော့ကျွန်တော် Aaron Assamino ပါ Aaron Assamino နဲ့ပတ်သက်ပြီးတော့ညကတက်တဲ့သတင်းမှာတုန်းကဗာလဲဆိုတော့ကစားသမားနဲ့ Chelsea အသင်းကအဆင်ပြေပြီးသား Boca Junior နဲ့ Chelsea အသင်းကလည်းအဆင်ပြေတဲ့အနေအထားမျိုးဖြစ်ပြီးတော့ဒါအဒီကအာပြီးတော့မယ်ပေါ့နော်ဒါပေမဲ့ဒီမနေ့တက်တဲ့ report အရာဒါ Fabrizio Romano ရဲ့ဖော်ပြချက်ပေါ့နော်ဟုတ်တယ်ချက်စီနဲ့ပိုကာဂျူနီယာကြားမှာအဆွေးနှမှုတွေအများကြီးကတကယ်ကို advanced stage ကိုရောက်ခဲ့တယ်။အဲဒါပေမဲ့ပြဿနာတစ်ခုရှိသွားတာကပိုကာဂျူနီယာအနေနဲ့သူတို့ရဲ့ကစားသမားကိုနောက်ထပ်တရာသီလောက်သူတို့အသင်းမှာဆက်ထားခြင်း ਨੇ ။ချက်စီတင်းကတော့မဟုတ်ဘူးအခုချက်ချင်းလိုချင်တယ်။အဲ့ဒီချက်နဲ့ပတ်သက်ပြီးတော့သူတို့အသင်းနဲ့အသင်းကြားမှာအဲသဘောတူညီမှုတွေရဖို့လိုနေရလို့သိရတယ်။ပျောက်ရွှင်ကြီးကလည်းပေါင်18တန်းဝန်းကျင်လောက်နဲ့အဆင်ပြေတယ်ပေါ့နော်ချက်စီတင်းဘက်ကလည်းအဆင်ပြေတဲ့ price မျိုးဖြစ်တယ်။အဲဆိုတော့ဟိုသူ့ရဲ့ Boca Junior ဘက်ကလည်းဘာမှဒီ price နဲ့ပတ်သက်ပြီးတော့ okay တယ်ပေါ့နော်။ဒါပေမဲ့အဓိကပြဿနာကအဲ့ဒီဒီသူ့ရဲ့ Boca Junior ကစားသမားကိုနောက်ထပ်တစ်နှစ်သူတို့ဆက်ထားခြင်းနဲ့ချက်စီကလည်းမဟုတ်ဘူး။အခုပဲလိုချင်တယ်ဆိုတဲ့အနေအထားမျိုးမှာတော့နည်းနည်းလေးဒါစကားပြောနေရတဲ့အပိုင်းတွေဖြစ်တယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်။ဆိုတော့ဒါဘယ်လိုဆက်သွားမလဲဆိုကြည့်ရမှာအခြေအနေကတော့ကောင်းပါတယ်။အဲဆိုအဆွေမီနိုရဲ့အခြေအနေကတော်တော်လေးကောင်းတယ်လို့ကျွန်တော်ပြောလို့ရပါပြီ။ကိုအိတ်ကတ်ထဲတော့ရောက်နေပြီပေါ့နော်ဆိုတော့အပိုင်းလောက်ဖို့ပဲကျန်တော့တယ်တပတ်ကကျွန်တော်တို့ဒါသဘောတူညီမှုရပြီးပြီဆိုပြီးတော့တည်င်းတက်ခဲ့တယ်ဘာဆိုနာရဲ့တိုက်စစ်မှုတွေဖြစ်တဲ့မတ်စကူကတော့ချက်စီအသင်းအတွက်မက်ဒီကယ်ချက်ကတ်တွေအားလုံးပြီးသွားပြီပေါ့နော်စစ်စစ်မှုတွေအားလုံးပြီးသွားပြီလို့သိရတယ်ဒါကြောင့်မလို့မကြခင်မှာဒါကြောင့်ချက်စီရဲ့ဂျာစီနဲ့မြင်တွေ့ရဖို့ရှိတယ်ပေါ့နော်ဒါဘာဆိုနာရဲ့တိုက်စစ်မှုအတွက်ကတော့တည်င်းကောင်းပါဆိုတော့ဒီနှစ်ယောက်ကတော့လက်ရှိချိန်မှာတော်လေးအဆင်ပြေနေတယ်ဘာကာရဲ့တိုက်စစ်မှုတွေကတော့အခုချိန်မှာကျွန်တော်အသင်းရဲ့စားသမားဖြစ်ဖို့ပို့ပြီးတော့အရန်နှိစက်သွားပြီပေါ့နော်ဆိုတော့ဆက်လက်ပြီးတော့နောက်ထပ်သတင်းပုဒ်ကိုပေါ်ပြမယ်ဆိုရင်ကျွန်တော်အသင်းရဲ့နီးပြတဲ့ဖြစ်တဲ့မာရစ်ကာကအခုချိန်မှာသူ့ရဲ့တပယ်ဟောင်းလို့ပြောလို့ရတဲ့အဲလက်စတာရဲ့25နှစ်ရွယ်ကစားသမားပေါ့နော်ဒီလိုမျိုးကျွန်တော်ရဲ့ channel တွေမှာချက်စီသတင်းအကြောင်းအရာလေးတွေကိုပုံမှန်တင်ဆက်နိုင်ဖို့အတွက်ဖတ်တလန်းကနေပါဝင်ကူညီအားဖြည့်ပေးထားတာကတသုံးလုံး online website ကြီးမှာဖြစ်ပါတယ်တသုံးလုံး online website ကြီးမှာမကြခင်ပြန်ဆောက်ရမယ့်ဘောလုံးပွဲစဉ်တွေအတွက်အသားတို့အကြိုက်ဘောလုံးပွဲစဉ်တွေကိုစော်ကစားလို့ရတယ်အပြင်ဒါသော game ပေါင်းများစွာကိုလည်းတာထဲမှာစုံလင်စွာနဲ့ဘသွင်းငွေထုံးမှန်စော်ကစားနိုင်ပါတယ်တသုံးလုံး online website ကြီးကိုဆက်သွယ်နိုင်မယ့် phone number တွေကတော့ iba number 3998419333Telegram နံပါတ် 3996033138 တို့မှာဆက်သွယ်လို့ရလို့တခြားသောသိကြင်တာတွေမေးမြန်းနိုင်ဖို့အတွက် Telegram Channel Telegram Link နဲ့ Website ရဲ့ Link တွေကိုလည်းကျွန်တော်ရဲ့ Comment Box တွေမှာထည့်သွင်းပေးထားပါတယ်။ဒါ့အပြင်ကျွန်တော်စီကနေတိပြီးတော့ Account တစ်ဖွင့်မယ်ဆိုရင်လည်း150ရာခိုင်နှုန်းအထိ Bonus တွေပေးနေသလိုနေ့စဉ်နေ့တိုင်းလည်း Website မှာမျိုးမျိုးသော Special Promotion တွေပေးနေတာကြောင့်တခြားသော Website တွေနဲ့မတူတဲ့အသုံးလုံး Website မှာယုံကြည်စွာနဲ့စောင့်စားနိုင်ပါကြောင်းအရင်ကောင်းပါလိုက်ချင်ပါတယ်ခင်ဗျာ။ကျွန်တော်ကို Support ပေးတဲ့အသုံးလုံး Online Website ကြီးကိုလည်းကျေးဇူးအများကြီးတင်ရှိကြောင်းပြောချင်ရင်ကျွန်တော်ကိုလည်း Support ရင်း Game Link ကစားရင်းဖြစ်နေဆိုရင်တော့ဒီ website ကိုအမြန်ဆုံး join ဖို့အတွက်အတင်းကောင်းပါလိုက်ပါတယ်။ Boss ကတည်တဲ့အကြောင်းကိုလည်းပြောပြအောင်ပြောပြီး bonus တွေကိုအရယူလိုက်နော်။ကိုလည်းကစားသမားဖြစ်သူ Juicebury Hall ဆိုတဲ့ကစားသမားကိုစိတ်ဝင်စားနေလို့သိရပါတယ်။အထူးသဖြင့်စိတ်ဝင်စားတော့ပုံပြအဓိက hijack လုပ်ဖို့လုပ်နေပေါ့။ဒီကစားသမားက Brighton ကိုပြောင်းဖို့အတွက်အတော်လေးနှိစက်နေပြီးသားဖြစ်တယ်လို့သိရတယ်။ပြောင်းတော့ပြောင်းတော့မှာပဲတော်တော်နီးစပ်နေပြီ Brighton နဲ့ Leicester ကြားမှာလည်းသဘောတူညီမှုရပြီလို့တော်တော်လေးနီးစပ်နေပြီတော့နောက်ဆုံးအချိန်လေးမှာမှ Chelsea တင်းက hijack လုပ်ဖို့တော့ပေါ့နော်သွားတယ်လို့သိရတယ်အဲ့ဒီအနေထားမှာကစားသမားဘက်ကလည်း Brighton ကိုသွားမယ်အရေးကနေပြန်ပြီးတော့သူ့ရဲ့ဆရာဟောင်းကင်တွင်နေတဲ့ Chelsea ကသူ့ကိုဘယ်လိုကမ်းလှမ်းလာမလဲဆိုတာနဲ့ပတ်သက်ပြီးစောင့်ကြည့်ဖို့ပြန်ဆုံးဖြတ်လိုက်ပြီးတော့ Brighton ကိုသွားမယ်အချိန်နေရနည်းနည်းတုံဆိုင်သွားတယ်ပေါ့နော်ဆိုတော့ Brighton တော့ကတော့တော်လေးပောက်ကွဲစရာဖြစ်တယ်နော်မင်းတို့ကောင်လေးငါတို့လူတွေကြတော့ခေါ်ပြီးတော့အခုကြတော့ငါတို့ခေါ်မဲ့လူကိုပါနော်ထပ်ပြီးတော့ခေါ်တော့မယ်ပေါ့နော်ဒါအစင်ကလုံးဝမြင့်သွားပြီအရင်က Brighton ကစားသမားကြီးခေါ်တယ် Brighton နီးပြခေါ်တယ်အခုက Brighton ခေါ်ကန်နီးဆဲဆဲကစားသမားကိုပါထပ်ခေါ်ဖို့တော့ Chelsea သမားကလုံနေလို့သိရပါတယ်အဲကစားသမားကလည်း Chelsea အသင်းဘက်ကကန့်လန့်လာမယ်ကန့်လန့်ချက်ကိုစောင့်ဆိုင်နေတယ် Mars ကတော့ဒီကစားသမားကိုတော်တော်လေးအကြိုက်တွေ့တယ်ပေါ့နော်ဟိုမှာလည်းတော်တော်လေးတွဲခဲ့တဲ့အနေအထားမျိုးဖြစ်တယ်လို့သိရပါတယ် Dewsbury Hall ဆိုတဲ့ကစားသမားဖြစ်တယ်အသက်အရွယ်25နှစ်အရွယ်ရှိပြီဖြစ်တဲ့ကစားသမားဖြစ်ပါတယ်တစ်ပတ်ကတော့ကျွန်တော်ရဲ့ချီတုပ်ကြီး Lukaku နဲ့ပတ်သက်ပြီး update news ကတော့ကျွန်တော်ပြောတယ်မနေ့က AC Milan နဲ့ Napoli အသင်းတို့ကစိတ်ဝင်စားနေဆိုပြီးတော့တင်းနေတက်တဲ့အချိန်မှာအခုထပ်တက်တဲ့တင်းအရာ AC Milan ဘက်ကအငားနဲ့ခုန်တမ်းမှု pushing လုပ်နေလို့သိရတယ်အဲ့ဒါတော့ Chelsea သင်းတို့အဆင်မပြေဘူးမနေ့ကလည်းကျွန်တော်ဖော်ပြခဲ့ပြီဖြစ်တယ် Chelsea ဘက်ကလူကာကူကိုထပ်ပြီးတော့အငှားချဖို့အစီအစဉ်မရှိဘူးသူတို့ရောင်းမယ်ဆိုရင်လည်းအပီးရောင်းမယ်ဆိုတော့သဘောထားမျိုးမှာပဲရှိတယ်လို့ကျွန်တော်သိရတယ်ပေါ့နော်ဆိုတော့ AC Milan ဘက်ကတော့အငှားနဲ့ခုန်တမ်းမှုအတွက်ပဲ
အားဆိုင်နေလို့ကျွန်တော်သိရတယ်အဲ့ချက်ကတော့ Chelsea နဲ့ AC Milan နဲ့ကြာမှာတိတ်ပြီးအဆင်မပြေနိုင်တဲ့အချက်တစ်ချက်လို့ကျွန်တော်မြင်တယ်ဘာလို့ဆိုဒီကစားသမားအသင်းမှာဆက်မရှိသင့်တော့ Chelsea မှာဆက်မရှိသင့်တော့ကစားသမားပေါ့နော်ဆိုတော့အပြီးပဲ Chelsea ဘက်ကလည်းရောင်းချချင်မှဖြစ်တဲ့အတော့ဒါကတော့တော်လေးခက်ခဲမယ်လို့ကျွန်တော်ထင်တယ်ပေါ့နော် AC Milan ငါခေါ်ချင်တာကတော့ခက်ခဲလိမ့်မယ်ကျွန်တော်ထင်ပါတယ်တစ်ဖက်မှာလည်းကျွန်တော်ရဲ့ခန်းစဉ်ကစားသမားတွေဖြစ်တဲ့ Levi Cowell နဲ့ Bruno Fernandes အခြေအနေမှာလက်ရှိနီးပြတ်အသစ်ဖြစ်တဲ့ Enzo Maresca ကတော့ကျွန်တော် Levi Cowell ကိုသဘောကျတယ် Levi Cowell က untouchable player ပေါ့နော်ဘယ်သူမှလာထိလို့ရတဲ့ player မျိုးမဟုတ်တဲ့အနေအထားကို Maresca လည်းလက်ခံတယ်ဒါပေမဲ့ Bruno Fernandes အနေနဲ့တော့ Enzo Maresca ရဲ့လက်အောက်မှာဂိမ်းတိုင်းလုံလုံလောက်လောက်ရဖို့ဆိုရင်အများကြီးခက်ခက်ခက်ခဲနဲ့ကြိုးစားသွားရနိုင်တယ်လို့သတင်းတွေထွက်လာပါတယ်ဆိုတော့ဘာရီယာရှီကလည်းဟိုရောက်စတုန်းကတော့ရောက်စပြီးတော့နည်းနည်းကြာပါတော့အလောက်မှာတော့ဒေါ်လီချက်စီနဲ့အဆင်ပြေအနေထားမျိုးလေးရှိခဲ့ပြီးမယ်နောက်ပိုင်းမှာလည်းပြရတယ်ကစားသမားကလေအဲ့ဒီဘိုင်းနေပါတော့ဒါလဘိုင်းကိုဝဲကတော့ဒီယာဒီမှာခေါ်ခြင်းနဲ့အသင်းတွေလည်းရှိခဲ့ပြီးမယ်ပါတော့မာရက်စ်ကကိုယ်တိုင်ကလည်းသူ့ကိုအသင်းတွက်ပလန်မှာအတိအေးပါတဲ့အနေထားမှာထားရတယ်ပေါ့နော်ဆက်လက်ပြီးကျွန်တော်ရဲ့ကိုယ်လည်းကစားသမားဖြစ်သူဂယ်လဂါပါဂယ်လဂါနဲ့ပတ်သက်ပြီးတော့ update news ကအလုံးသိတဲ့အတိုင်းပဲအခုချိန်ထိ Chelsea ကဂယ်လဂါကိုတက်တန်းတိုးဖို့အတွက်ပြင်ဆင်နေသည့်တိုင်အောင်ပေါ့နော်တစ်ဖက်မှာလည်းထွက်ခွာခွင့်ပေးထားသလိုရောင်းချဖို့အတွက်လည်းဇယားထပ်တန်းနေစဖြစ်တယ်လို့သိရတယ်လက်ရှိမှာကျွန်တော်တို့ဒါတမျိုးတည်းပြိုင်မဲ့ဖြစ်တဲ့ Spurs ကစိတ်ဝင်စားနေတယ်တော်တန်နော့စပါကစိတ်ဝင်စားတာအခုမှပေါ့ပေါ့အရင်ကစိတ်ဝင်စားတယ်အခုလည်းစိတ်ဝင်စားတယ်ဒါပေမဲ့အဓိကပြဿနာကပေါင်တန်း90ဟာအရန်မြင့်မားတယ်ပေါ့နော်ချက်စီတင်မကဂလဂါနဲ့ပတ်သက်ပြီးပေါင်တန်း90လောက်လိုချင်တယ်ဒါပေမဲ့အဲ့ဒီပေါင်တန်း90ဆိုတဲ့ပမာဏကတော့မဖြစ်သင့်ဘူးနည်းနည်းများတယ်ပေါ့နော်များတယ်လို့ဒီတော်တန်နော့စပါဘက်ကယူဆနေလို့သိရတယ်အဲ့ပမာဏကိုတော့သူတို့အနေနဲ့ပေးချေဖို့ဆန္ဒမရှိဘူးလို့သိရတယ်ပေါ့နော်ဆိုတော့ဒါဂလဂါရဲ့အခြေအနေပေါ့ခုနကဂျူစ်ဘူရီဟောလိုကစားသမားမျိုးကိုကွင်းလေတော့ထပ်ဖြည့်တယ်ဆိုရင်တော့တေချာပေါက်ဂလဂါကရင်းကိုရင်းရတော့မှာဗျအဲ့ဒါတော့ကျွန်တော်မြင်နေမှာကွင်းလေမှာလာဗီယာကိုင်စီရိုအန်ဆိုဖာနန်ဒက်ဂလဂါခုနကပြောတဲ့ဂျူဘူရီဟောပြီးရင်အန်ဒရီဆန်တို့ပေါ့လားအရင်များနေပြီးတည်းမှာကွင်းလေအရင်ပုံနေတာဖြစ်တဲ့အတွက်အဲ့ဒီလက်စတာရဲ့ကွင်းလေကစားသမားကိုခေါ်ခဲ့မယ်ဆိုလို့ရှိရင်တော့ဂလဂါကတော်တော်လေးရောင်းချခံရဖို့တော့ပို့ပြီးတော့နိစသွားနိုင်တယ်လို့ကျွန်တော်အနေနဲ့မြင်တာပဲဖြစ်တယ်ပေါ့နော်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ရဲ့လူငယ်တိုက်စစ်ကစားသမားလေးဖြစ်တဲ့အိုမာရီဟူချီဆန်မှာဟူချီဆန်နဲ့ပတ်သက်ပြီးတော့ပြည်သက်တဲ့အောင်နေ့တိုင်းအစ်ဆွစ်တောင်းကစိတ်ဝင်စားနေတဲ့အချိန်မှာအခုတော်တော်လေးဆွေးနွေးမှုတွေကနောက်ဆုံးအဆင့်ကိုရောက်လာပြီလို့သိရပါတယ်ဆွေးနွေးတဲ့နေရာမှာချက်စီကလည်းဟုတ်ပြီရောင်းမိမယ်ပေါ့နော်ဟူချီဆန်ကိုရောင်းမယ်ဒါပေမဲ့အဒွန်ဘောနပ်စ်တွေ special အဒွန်ဘောနပ်စ်တွေအများကြီးနဲ့ရောင်းမှာဖြစ်တယ်လို့သိရတယ်ပေါ့နော်ဘိုင်မက်ကလော့စ်မပါဘူးလို့လည်းသိရပါတယ်ဟူချီဆန်ကိုယ်တိုင်ကလည်းချက်စီတဲ့မှာလုံလောက်တဲ့ပွဲကစားချိန်မရဘူးပေါ့ဗျာမရတဲ့အတွက်သူကလည်းကြောင်ရှိဖို့ဆန္ဒရှိတဲ့ကစားသမားတူဖြစ်တယ်။တစ်ဖက်က Ipswich ကလည်းသူ့ရဲ့ခြေစော်တော်လေးသဘောကျနေတာဒါကြောင့်ကျွန်တော်ထင်တာတော့ဗျာနောက်တစ်ခါဒီဟူချီဆန်ကိုထပ်ရောင်းမယ်ဆိုရင်ဘယ်လောက်ပါဆန့်ပေးရမယ်တို့ပြီးရင်ဘာရရင်ဘာပေါ့ဗျာ။နော်အဲ့လိုမျိုးတွေချက်စီတဲ့မှာကထဲချုပ်မယ်လို့ကျွန်တော်ထင်တယ်တက်လာတဲ့တတိယကတော့တကယ်ကိုဟိုအများကြီးပေါ့နော်တကယ်ကို great အဲ့တော့ monastery ထည့်သွင်းထားတယ်လို့သိရတယ်ဒါပေမဲ့ပြန်ခေါ်မဲ့ cross stop မပါဘူးဘိုင်မဲ့ cross stop မပါဘူးလို့သိရနော် Omari Hutchinson's လေးဆိုရင်လည်း Chelsea ခေါ်လိုက်တော့ကတော့ဘာလို့လို့ညာလို့လို့နော်တကယ်တမ်းကြာတော့လဲ Chelsea ကအခုဒီတက်တဲ့ report အတိုင်းသာဖြစ်သွားမယ်ဆိုရင်တော့စီးပွားရေးဆက်ဆံမဲ့လုပ်သွားတယ်လို့ကျွန်တော်ပြောရမှာပေါ့နော်ကစားသမားကိုတိတ်တော့မတုံးလိုက်ဘူးပေါ့နော်ဘိုင်မဲ့ cross stop မခေါ်ဘူးဆိုတော့မထည့်ဘူးဆိုတော့ပြန်ခေါ်ဖို့တော့အစီအစဉ်မရှိဘူးဆိုတဲ့အနေအထားမျိုးဖြစ်တယ်အကျိုးအမြတ်ပဲများများထည့်မယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်ဆိုတော့ဒါကတော့ဒီကနေ့မနက်ခင်းအတွက်ကျွန်တော်ပြောပြချင်တဲ့ Chelsea သတင်းအကြောင်းအရာလေးတွေပဲဖြစ်ပါတယ်ကျွန်တော်စီအသိရဆိုတဲ့အကြောင်းပြောပြီးတော့အကောင့်တွေလေးတွေဖွင့်ဖို့အတွက်လည်းဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးပဲ see you next video ပါ